ွယ်ရောင်းဈေးကွက်ရဆိုင်နေတော့လဲနမယရှိုးရုံးများအယောင်းဝယ်ကောင်းနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကားဝယ်ရောင်းဈေးကွက်ရဆိုင်နေတော့လဲနမယရှိုးရုံးများအယောင်းဝယ်ကောင်းနေတယ်လို့ရန်ကုန်ကားဈေးကွက်ထဲကသိရပါတယ်အရင်လတွေကကားဝယ်ရောင်းဈေးကွက်ထဲမှာမော်ရယ်နေကားအယောင်းဝယ်နှဲငယ်ပြန်ဖြစ်ခဲ့ပေမဲ့လက်ရှိအချိန်မှာလုံးဝနှီးပါရဆိုင်နေတယ်လို့မော်တော်ကားရောင်းဝယ်ရေးအသင်းဗဟိုရန်ကုန်ကဥက္ကဋ္ဌဥအောင်တန်းဝင်းကရန်ကုန်မီဒီယာဂရုကိုခုလိုပြောပါတယ်ပြန်မလိုက်တာပြန်ဆက်မရှိတော့ဘယ်လိုဖြစ်သွားလဲဆိုတော့အော်ဝယ်ဦးရှိဦးဖြစ်သွားတယ်ဒီကွက်တဲ့ကိုဝယ်ဦးတင်တော့တာအဲ့လိုဖြစ်တာကွာဒါရှိုးတဲ့နေချိတ်ချိုးတဲ့နေကြတော့ရောင်းချိုးတဲ့နေကအဓိကနမရတဲ့ချိုးတဲ့နေမှာရတော့အခုမှဟိုဘာကောနမရတဲ့ချိုးတဲ့နေကြတော့အဲ့ချိုးဒီကဒါတာဝန်ရင်းတာသူခံမရှိတဲ့တို့နေချို့တို့ဆိုတော်တော်လေးရောင်းရတယ်ဒီမှာတဲ့ကိုဈေးကွက်ထမ်းမှာတဲ့ကိုသူတို့ချို့လုံးချို့လုံးကြီးကကြောက်ရောင်းရလိုက်ရှိတယ်ကွာအဲ့ကားပေါင်းစုံမယ်အပေါ်ကောင်းအောက်ကောင်းအကုန်လုံးပြီးခဲ့တဲ့လတွေကကျပ်2000တန်ထွက်ရှိမဲ့သတင်းတွေကြောင့်ကားဆေးတွေမြင့်တက်လာခဲ့ပေမဲ့ဒေါ်လာနဲ့ရွှေဈေးကစားသူတွေကိုအရေးယူတာတွေပြုတ်လုခဲ့တဲ့နောက်မှာတော့ကားဆေးတွေဟာတပြေးပြေးပြန်လဲကျဆင်းလာကလက်ရှိအချိန်ထိဆက်လက်ကျဆင်းနေတယ်လို့ဦးအောင်တန်းဝင်းကရန်ကုန်မီဒီယာဂရုကိုခုလိုဆက်ပြောပါတယ်။တတိယညတိုင်းတော့ဒီတော့မှဟိုသူကပါခေါ်တယ်ဟိုအေးရောနော်အေးလိုက်ဈေးကွက်တွေကဈေးကြီးရထိုးကြသွားတာပေါ့အဲ့သဘောရှိတယ်။ဈေးကြီးထိုးကြသွားတဲ့အချိန်ရောက်တော့အဲဈေးလည်းထိုးကြလာတော့အဝယ်လည်းမရှိတော့အခုဆိုလို့ရှိရင်ဒီနောက်မှအဝယ်ရှိသေးတယ်ဈေးကျသေးတယ်ရောင်းလို့ရတယ်အခုကအဝယ်ဟုတ်မလားအဝယ်လာလို့ရှိရင်လည်းဝယ်ရောင်းနေတာတဲ့သူကလို့အစိတ်သေးတဲ့ဈေးနဲ့ကြည့်ချက်ပြီးရောင်းကြတာပဲအဲ့လိုလက်ရှိအရောင်းဝယ်ကောင်းနေတဲ့ရှိုးရုံးတွေကတော့ကားပေါ်ရရဲ့မျိုးအစားအစုံရောင်းနေရပြီးပြည့်စစ်ကားတွေလည်းပါတယ်လို့သိရပါတယ်။ပြည်တွင်မှာ SKT စနစ်နဲ့ထုတ်လုပ်တက်ဆင်နေတဲ့ကားတွေကတရုတ်ကုမ္ပဏီထုတ်ကားတွေ၊ဂျပန်ထုတ်ဆူဆက်ကီးနဲ့ Nissan ၊ကိုရီးယားထုတ် Kia နဲ့ Hyundai ၊အမေရိကန်ထုတ် Ford တဲ့ကားတွေထုတ်လုပ်နေပြီးရန်ကုန်တီလဝါမှာဆူဆက်ကီးနဲ့ Toyota ကားတွေကိုလည်း CKT စနစ်နဲ့ထုတ်လုပ်တက်ဆင်နေတယ်လို့သိရပါတယ်ရှင်။